ပရိသတ်များလုံးနဲ့မင်္ဂလာပါရှင်မြန်မာကိုချန်နယ်မှာပြန်လည်ကြိုဆိုလိုက်ပါတယ်ပရိသတ်များကိုယနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ကဘာနေလာကြကဖြစ်ပြန်တဲ့အုတ်ကပ်ပြန်ကြီးနေတူနောက်နှစ်နှစ်ကြာဖြစ်လာမဲ့နာဂတ်အကြောင်းအရာတွေကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ဒီအကြောင်းအရာတွေကိုတင်ဆက်ခင်မှာတော့နေ့စဉ်နေ့တိုင်းပြည်မင်းကိုရိစက်ကြောင်းတွေနဲ့တူသုတရတဆောင်ရင်းတို့ကိုစင်စမပြတ်အချိန်နဲ့တပြေးညီတင်ဆက်ပေးနေတယ်ကျွန်မတို့ရဲ့မြန်မာကိုချန်နယ်လေးကိုမျှချိမပြတ်စောင့်ကြည့်ခြင်းနဲ့ဆိုရင် subscribe ရေနီယံစာရန်လေးကိုနှိပ်ပြီးအားပေးထားဖို့လိုပါတယ်ရှင်ပရိသတ်များရှင်လူတိုင်းဟာတနည်းကို24နာရီချိန်နေကိုစီကိုစီပိုက်ဆိုင်နေကြပါတယ်လက်တွေ့တုံးချမှုတွေပေါ်မူတည်ပြီးနောက်နှစ်နှစ်ကြာမှာတော့ကွာခြားမှုတွေဟာကြီးမားစွာကွာဟသွားနိုင်ပါတယ်ရှင်အခုချိန်ကနေနောက်နှစ်နှစ်ကြာတဲ့အခါကွာခြားချက်တွေဟာမင်းဘာသာအုပ်တွေဖတ်တဲ့ဘလူလူတွေနဲ့ပေါင်းနေဆိုတဲ့ပုံမှန်မူတည်နေကြပါတယ်ဒီစကားတိုင်းဆိုရင်တော့မင်းတို့ဘာလို့တင်နေဆိုတော့ကိုအခုလိုအကြံပေးပြရစီလားရှင်ဒီစာအုပ်ဖတ်ခြင်းလူတွေကပြောကြပါတယ်သူတို့စာအုပ်တွေအများကြီးဖတ်ခြင်းကြပါတယ်တကယ်နှစ်သစ်စုတောင်း New Year နဲ့တူတနည်းတွင်စာအုပ်ဘနှုတ်ဖတ်ပြရမယ်လို့ဆုံးဖြတ်ချက်ချထားကြပါတယ်။ဒါပေမဲ့ဝန်းနည်းစရာကောင်းတာဟာအဲ့ဒီဆုံးဖြတ်ချက်တိုင်းလုပ်တဲ့သူဟာတိရခိုင်တော့မရှိပါဘူးရှင်။ဒါကြောင့်လည်းဘောပေါ်မှာလွန်အောင်မြင်ကြီးပွားသွားသူတွေဟာတိရခိုင်တော့မရှိကြတာပါ။စာအုပ်ဖတ်တယ်ဆိုလို့ညစဉ်ညတိုင်းတညလုံးမိပဲစာအုပ်ကိုဖတ်နေဖို့မလိုပါဘူး။အနည်းဆုံးညမိတ်ခင်15မိနစ်လောက်စာဖတ်ရုံနဲ့နှစ်နှစ်ကြာမှပရိသတ်တွေရဲ့အုံနောက်ဟာအများကြီးဖွံ့ဖြိုးတိုးတက်လာပါလိမ့်မယ်။စာမဖတ်ကြတဲ့တငယ်ချင်းတွေအတွက်စဉ်စားတွေးခေါ်တဲ့အခွင့်အလမ်းတွေတာဝန်လာတာကိုမြင်တွေ့ရမှာဖြစ်ပါတယ်။ပရိသတ်များတွေနှစ်သက်မှအကောင်းဆုံးကြံပေးချင်တာကတော့စာအုပ်တွေအများကြီးကိုမဖတ်နိုင်ရင်အောင်မြင်ကြီးပွားသူတွေအကြောင်းရေးထားတဲ့ထုတ်ပတိစာအုပ်တွေကိုဖတ်ချင်စေချင်ပါတယ်။ဒါမှလည်းသင်တို့ဟာသူတို့ကိုအားထောက်တွေ့ယူပြီးအောင်မြင်သူတယောက်ဖြစ်လာမှာမဟုတ်ပါလားရှင်။နေ့ကတော့အပေါင်းသင်အမှန်တရားတစ်ခုရှိပါတယ်။နေ့စဉ်နေ့တိုင်းပေါင်းသင်ဆက်ဆံနေသူတွေလိုပဲသင်ဟာဖြစ်လာတတ်ပါတယ်။အယက်သမားတွေနဲ့ပေါင်းနေသူဟာအယက်သမားဖြစ်လာဖို့90ရာခိုင်နှုန်းရှိပြီးငွေရည်ဈေးဆွဲနေသူတွေနဲ့ပေါင်းနေသူဟာမွေးရည်ဆေးဆွဲသူဖြစ်ဖို့90ရာခိုင်နှုန်းရှိလာနိုင်ပါတယ်။စာတော်တွေကျောင်းသားနဲ့ပိုင်ပြီးစာတော်လာမှတည်ကြတဲ့လောက်ရှိပြီးလက်ရှိချိန်မှာသင်ဟန်ဘလူလူတွေနဲ့ပေါင်းသင်းဆက်ဆံနေတယ်ဆိုတာအမြန်ဆုံးပြန်လဲသုံးသပ်သင့်ပါပြီရှင်။တည်ကြတာကတော့သင်ဟန်နောက်နှစ်နှစ်ကြာမှသူတို့လိုပဲဖြစ်လာနိုင်ပါတယ်ရှင်။ဘလူလူတွေနဲ့ပေါင်းသင်းတယ်ဆိုတာသင်ရဲ့အနာဂတ်ကိုရွေးချယ်ခြင်းအပြင်စာအုပ်ဖတ်ခြင်းနဲ့ပေါင်းသင်းနေဟာသင်ရဲ့တရားတွေပေါ်လှပတဲ့အနာဂတ်တွေကိုတိဆောက်ရေးမှာအရေးပါလာမှာပဲဖြစ်ပါရဲ့ရှင်ပရိသတ်များရှင်လူတိုင်းပိုင်ဆိုင်နေကြတဲ့တနည်းကို24နာရီအတွင်းမှာလူတွေအတွက်ကောင်းကျိုးတွေဖန်တီးပေးနေတဲ့အရာတွေများစွာရှိခဲ့ပါတယ်ပြီးခဲ့တဲ့တနင်္ဂနွေနေ့2021ခုနှစ်အောက်တိုဘာ19ရက်နေ့ကဘက်စကားကြီးတစင်းလောက်ရွေးရှိတဲ့အုတ်ကပြန်ကြီးတစင်းဟာကဘာနီလာကြာကဖြတ်ပြီးပြန်သွားခဲ့တာလို့ NASA ကထုတ်ပြန်တဲ့အချက်လက်တွေအရသိရပြန်ပါတယ်ဒီအုတ်ကပြန်ဟာနီးကပ်စွာဖြတ်ပြန်သွားပြီးမြေကဘာကိုတော့အနည်းငယ်ဖြစ်စီလောက်တဲ့အနေအထားမရှိခဲ့ဘူးလို့ဆိုပါတယ်ရှင်2021 TG40 လို့အမည်ပေးထားတဲ့တရုတ်ကပြန်ဟာကဘာကနေမိုင်မောင်းတသိန်း5,500กว่าကနေဖြစ်ပြန်သွားခဲ့တာပါကဘာနဲ့လာကွာဝေးဟာမိုင်မောင်းတသိန်း3,900မို့ကဘာနဲ့လာကြသုံးပုံနှစ်ပုံလောက်ကွာဝေးကနေဖြစ်ပြီးပြန်သွားခဲ့တာဖြစ်ပါတယ်ရှင်ကဘာနာဟုတ်ကတ်လာတဲ့အုတ်ကပြန်အုတ်ကခဲတွေကို NASA ကအမြဲတမ်းချိန်မပြတ်ထောင်လန်းစောင့်ကြည့်ကြပါတယ်အုတ်ကပြန်တွေဆိုတာကနေဖွဲ့စည်းဖြစ်တည်စားတုန်းကဂျိုးဖြစ်ခွင့်မရပဲကြံခဲ့တဲ့ကြောက်ဆိုင်ကြောက်ခဲတွေဖြစ်တဲ့အတွက်နေဖွဲ့စည်းရေမူလစကိုလိလာလိုကြတဲ့နေခပညာရှင်တွေအတွက်စိတ်ဝင်တစားလိလာစရာအရာဝတ္ထုတွေလည်းဖြစ်ကြပါရရှင်ကဘာနာကတ်လာတဲ့ဥက္ကာပြန်တွေနဲ့ပတ်သက်တဲ့ချက်လက်တွေကို NASA ရဲ့ website မှာကြည့်ရှုနိုင်ပါတယ် NASA ဖွဲ့ကြီးရဲ့ကမ္ဘာ့ကာကွယ်ရေးညှိနှိုင်းဌာနကလည်းအခြားဆိုရဌာနတွေနဲ့နေခတရားလိလာရေးတယ်လီစကုပ်တွေအမြင်မပြတ်ညှိနှိုင်းပြီးကမ္ဘာပေါ်ကျရောက်လာနိုင်တဲ့ဥက္ကာပြန်ဥက္ကာခဲတွေကိုအမြင်မပြတ်စောင့်ကြည့်ထောက်လှမ်းနေကြတာပါအခုတတိတော့နေခပညာရှင်တွေဟာကမ္ဘာကိုအနည်းငယ်ဖြစ်စေနိုင်လောက်အောင်ဤကဲ့သို့ပြန်တန်းလာမဲ့ဥက္ကာပြန်တွေကိုမတွေ့ရှိကြသေးပါဘူးရှင်။အခုဖြစ်ပျက်ဟာလက်တော်လောမီဒီယာတွေပေါ်မှာဥက္ကာပြန်နဲ့ပတ်သက်လို့စိတ်ဝင်စားမှုတိုးပွားလာတဲ့ချိန်နဲ့တိုက်ဆိုင်နေပြီးပြီးခဲ့တဲ့စနေနေ့ကတည်းက NASA ရဲ့ဥက္ကာပြန်နဲ့ဂျိုသိမ့်လီလာရဲ့အာကာသယာဉ်လူစီကိုအောင်မြင်စွာလွှတ်တင်နိုင်ခဲ့တာဖြစ်ပါတယ်။ဒီလူစီအာကာသယာဉ်ဟာဂျူပီတာကြာသပတေးဂျိုရဲ့ပတ်လမ်းပေါ်မှာနေကိုပတ်နေတဲ့ဥက္ကာပြန်
ပြီးနန်းစာကမကြာမီမှာဩက္ကပြံကိုဝင်ဆောင်ပြီးလမ်းကြောင်းပြောင်းနေနီးပညာကိုစမ်းသမဲအာကာသယင်ကိုလှစ်တင်မှာဖြစ်ပါတယ်တချိန်ထဲမှာပဲကဘာမီကိုဥတီလာနေတဲ့ဩက္ကပြံတွေကိုအနုမြူလက်နဲ့ဖောက်ခွဲဖြတ်စီးပြဖို့ကြံပြုတ်ချက်ကိုလည်းသိပ္ပံပညာရှင်များကအဆိုပြုထားပါသေးတယ်ရှင်နန်းစာရဲ့ဩက္ကပြံကနေကြောက်တာနမူနာရယူခဲ့တဲ့အာကာသယင်ဟာလေကဘာကိုပြန်လာတဲ့ပြန်လမ်းမှာရောက်ရှိ
ဒီကြောင့်ရနေနဲ့ပတ်သက်ပြီးပရိသတ်ရဲ့တမင်ယူဆကြများကိုလေကောမမဝင်းအောင်ဆွနေပေးဖို့ရှင်နိစွာဖိတ်ခေါ်ပြစီလားရှင်။နေ့ရက်တိုင်းမှာလေပြည့်မှန်ကိုယ်တွေထိတ်လန့်ချောက်ချားပွေရာကြောင့်ရနေတူတုတ္တရတ္ထအဆောင်နေနှုတ်ကိုဆက်ဆက်မပြတ်တင်ဆက်နေပါမယ်လို့ပြောရင်နောက်ဆက်လိုက်ပါစေရှင်။ပရိသတ်များအားလုံးမေတာပျော်ရွှင်တဲ့ဘဝတည်တွေကိုပိုင်ဆိုင်နိုင်ကြပါစေရှင်။